ပြေခရမှာရှိတယ်ပေါ့နော်ဆက်သွေးလမ်းမကြီးဝေးရာစိုက်ခင်းဆိုပြီးတော့ကျွန်တော်တို့ဒီပြေခရရဲ့တတိုးချိုးလုကင်မှုစီမံကိန်းမှာလည်းကျွန်တော်ထည့်ထားပါတယ်။အဲစီမံကိန်းရဆိုလို့ရှိရင်တော့ကျွန်တော်တို့ဒီရန်ကုန်ပြေလမ်းပေးမှာဆိုလို့ရှိရင်ကြောက်တဲ့မြို့နယ်တွေကကျွန်တော်တို့ကဒီပေါင်းတယ်မြို့နယ်ပေါ့နော်အောက်ကနေကျွန်တော်လာမယ်ဆိုရင်ပေါင်းတယ်ပါပါတယ်ပေါင်းတယ်ပြီးရင်ရွှေတောင်ရွှေတောင်ပြီးတော့တဲကုန်းပေါ့နော်တဲကုန်းရွှေတောင်ပြေဆိုပြီးတော့လေးမြို့နယ်ကျွန်တော်တို့ပါပါတယ်လေးမြို့နယ်ပါတဲ့အထက်မှာကျွန်တော်တို့ကဒီပေါင်းတယ်မှာဆိုလို့ရှိရင်ကျွန်တော်တို့ဒီကျွန်တော်တို့ဒီပေါင်းတယ်နဲ့ပေါ့နော်ဆက်သွေးလမ်းမွေးရဲ့မိုင်းနယ်နယ်ဘက်ဒီဟိုကျွန်တော်143မှန်ပြီစပြီးတော့ပေါ့နော်ကျွန်းကိုစပြီးတော့စိုက်ခဲ့ပါတယ်143မိုင်3ဖာလုံးကနေစပြီးတော့မှစပြီးတော့ကျွန်တော်တို့စိုက်ခဲ့ပါတယ်နောက်တစ်ခါကျတော့ဒီကျွန်တော်တို့ဒီပေါင်းတယ်အထက်မှာဆို142 143ကြာနောက်တစ်ခါကျလို့ရှိရင်အထက်မှာဆိုလို့ရှိရင်လည်းပဲကျွန်တော်တို့ဒီ132နှစ်ကနေ132 3ကြာနော်စသည်ဖြင့်ပေါ့နော်အဲ့လိုစိုက်ခဲ့တဲ့ဥစ္စာအားလုံးပေါင်းဆိုလို့ရှိရင်ကျွန်တော်ပြန်တွက်ကြည့်ရမယ်ဆိုလို့ရှိရင်တော့ပေါင်းတယ်မြို့နယ်အပိုင်ထဲမှာဆိုလို့ရှိရင်ပဲဟိုကျွန်းကဆိုလို့ရှိရင်ကျွန်တော်ပေးတစ်ထောင်ရယ်နော်ဒီအောက်ဘက်မှာဆိုလို့ရှိရင်1300စသည်ဖြင့်ပေါ့နော်နောက်တစ်ခါဒီအပေါ်ဘက်မှာဆိုလို့ရှိရင်950 3950နောက်တစ်ခါကျတော့ဒီကျွန်တော်တို့ဒီအထက်ဘက်မှာဆိုလို့ရှိရင်နော်ခရိုင်ချင်းစကန်ချင်းဆက်လမ်းနဲ့ဆက်ဆက်နေတဲ့ဘက်မှာ1000ဆိုလို့ရှိရင်400စသည်ဖြင့်အပြင်400ကျော်နော်အပြင်400ကျော်တော့ကျွန်တော်စိုက်ထားတာရှိပါတယ်နောက်တစ်ခါကျတော့ပြည်မြို့နယ်ဘက်မှာဆိုရင်ပြည်တီထွတ်ပြည်ကျွန်တော်တို့ဒီတီထွတ်လမ်းတစ်လျှောက်မှာဆိုလို့ရှိရင်အပြင် 1000 လောက်ကျွန်တော်စိုက်ထားတာရှိပါတယ်ပေါ့နော်ဟုတ်ကဲ့အဲ့တော့ကျွန်တော်အားလုံးပေါင်းလိုက်လို့ရှိရင်တော့အားလုံးပေါင်းလိုက်ရင်အပြင်4000နဲ့5000ကြားမှာကျွန်တော်တို့ဒီမှတ်တမ်းတင်ထားတာရှိပါတယ်ဟုတ်ဟုတ်ကျွန်တော်တို့ဟိုဒီကုတ်ကူကတော့ကျွန်တော်တို့ဟိုရခင်တော့ကပေါ့နော်ဒီရန်ကုန်ပြည်လမ်းမကြီးစပြီးတော့တည်တော်ခဲ့စင်နေရတော့ဒီစိုက်ခဲ့တဲ့ပင်ရှင်တို့ဟိုအဲဒီဟိုတတ်တဲ့အစိုးကြီးပေါ့နော်အင်္ဂလိပ်ကိုလိုနီခေတ်တည်းကလည်းစိုက်ခဲ့တာကြီးလည်းရှိပါတယ်ရှိတော့ကျွန်တော်တို့အနေနဲ့ကတော့အခုကျွန်တော်တို့ဌာနမှာမှတ်တမ်းဝင်တာကတော့ကြီးပါထင်းဆိုင်ခင်းနေနဲ့စိုက်ခဲ့တဲ့အပင်တွေရှိပါတယ်နောက်တစ်ခါကျတော့လူလူလှူရှာမှုအနေနဲ့တော့လမ်းဘေးဝဲကစိတ်လန်းစုပြီးအသွင်တိုင်မှုနဲ့စိုက်ခဲ့တာကြီးလည်းရှိပါတယ်အဲ့လိုမျိုးစိုက်ခဲ့တဲ့အပင်မျိုးဆိုလို့ရှိရင်တော့ကျွန်တော်တို့အနေနဲ့ဟိုစီမံခန့်ခွဲမှုလုပ်ပါတယ်အဲ့လိုမျိုးမဟုတ်ဘဲနဲ့ဓာတ်သက်ရှေးကျတဲ့အပိုင်းကစိုက်ခဲ့တဲ့ပင်မျိုးတွေကိုတော့ကျွန်တော်တို့ဒီစီမံတည်ဆုံးတဲ့စီမံခန့်ခွဲမှုမလုပ်ပါဘူးကျွန်တော်တို့ကအခုဒီဟိုပါတော့ဒီလမ်းမေးဝဲရမှာစိုက်ထားတဲ့ပင်နဲ့ပတ်သက်ပြီးတော့ပေါ့နော်ဒီလမ်းဖွံ့ဖြိုးရေးအတွက်ပေါ့နော်လမ်းချစ်မယ်ပါ냐လမ်းနယ်ထဲမှာကြောက်ရွံ့တယ်မလွတ်ဘူးခုတ်ဖို့ပြုလို့ရှိတယ်ဆိုလို့ရှိရင်ကျွန်တော်တို့ဌာနကိုចောင်းကြတာရှိပါတယ်တက်ဆိုင်ရာဌာနနေပြီးចောင်းကြပါတယ်သို့တော်လည်းထွေထွေဥချိုးဥစည်းနဲ့တစ်ဆင့်နဲ့ចောင်းကြတာမျိုးရှိပါတယ်အဲ့လိုចောင်းကြတာလို့ရှိရင်ကျွန်တော်တို့ဌာနနေကိုတက်ဆိုင်ရာမြို့နေရနေအဖွဲ့ဖွဲ့ပြီးတော့ပေါ့နော်ဒီခုတ်ဒီလမ်းเนี่ยမလွတ်လို့ပေါ့เนาะလမ်းချက်ထွင်မဲ့ area မလွတ်လို့ခုတ်လဲရမယ့်အပင်ဘယ်လောက်ရှိသလဲဆိုတော့ကွင်းဆင်းပြီးတော့သူကဆင်းကောက်ပါတယ်။နောက်တစ်မျိုးလိုက်လုံးဘတ်တန်းစားလဲကျွန်တော်ဆင်းကောက်ပါတယ်။ကောက်ပြီးတော့မှဒီလုံးဘတ်တန်းစားပေါ်မှာမူတည်ပြီးတော့ကျွန်းမယ်ဆိုလို့ရှိရင်လုံးဘတ်တန်းစားပေါ်မှာမူတည်ပြီးတော့မှဌာနကိုကျွန်တော်တို့ကဒီနိုင်ငံတော်ဘုပေါ့เนาะဒီရုပ်ကြီးသဘောမျိုးပြန်ပြီးတော့ပြီးသွင်းရတာရှိပါတယ်။ကုမ္ပဏီရတော်တော့တက်ဆိုင်ရာဌာနရတော်တော့ပြန်ပြီးပြီးသွင်းရပါတယ်။နောက်ကျွန်းမုတ်တဲ့တခြားတင်မျိုးတွေဥမာအော်ရီရှားတို့မန်ဂျန်ရှားတို့เนาะဒီယူကလစ်တို့စသည်ဖြင့်အဲ့လိုတင်မျိုးတွေဆိုလို့ရှိရင်เนาะကျွန်တော်တို့ကခုတ်လဲပြီးလို့ရှိရင်အနည်းဆုံးကြည့်ရမှာရှိတယ်ဒေသခံပြည်သူတွေကိုကျွန်တော်ထင်းဖြစ်နေကျွန်တော်ပြန်ပြီးတော့ဝေပေးတာမျိုးလုပ်ရပါတယ်ဟုတ်အော်ကျွန်တော်တို့ဒီအခုလက်ရှိအပိုင်းမှာတော့ဟိုပြန်ဆိုင်တဲ့အပိုင်းတော့မပါသေးဘူးဒီခုနကမလွတ်လပ်လို့ခုတ်လိုက်ရတဲ့အမျိုးဆိုလို့ရှိရင်တော့နိုင်ငံတော်ကနေပြီးတော့ရန်ကုန်ကြီးစိုက်ထုတ်ပြီးကုန်ကြထားတာမျိုးရှိမယ်နောက်တစ်ခါကျတော့ကျွန်းတို့ဘာလို့ဆိုလို့ရှိရင်တော့ဒီဌာနကိုပြန်ပြီးတော့ပေါ်တော့ဒီရောကြီးသဘောမျိုးပြန်ပြီးတော့သွင်းရတာရှိတယ်တတ်မှတ်ထားတဲ့လုံးမတန်းစားမှမူတည်ပြီးတတ်မှတ်ထားတဲ့ရောကြီးရှိပါတယ်ဟိုကျွန်တော်တို့ဒီအဲ့လိုမုံမုံတဲ့ဒီထင်းပင်ပေါ့နော်ကြေးရွာဒီဘက်ဆုံသုံးပင်မျိုးတွေပါလို့ဆိုရှင်တော့အနည်းဆုံးဒေသခံပြည်သူပဲကျွန်တော်ဝေပေးလိုက်ပါတယ်လုံးလုံးစီတော့ပြန်ဆိုင်တဲ့အစီအစဉ်တော့မပါဘူးပြန်ဆိုင်ကြတော့ကျွန်တော်ဌာနကနေ့စဉ်စီပိုင်ရေးချပြီးတော့ပေါ့နော်ကြေးရွာထင်းဆိုင်ခင်းတို့စီပိုင်ရေးဆိုင်ခင်းတို့ဒီပုံစံမျိုးတွေပဲဆိုင်ပါတယ်သူတို့ကိုပြန်ပြီးရောကြီးသဘောမျိုးဆိုင်ခင်းပြန်လုပ်ပေးဆိုတာမျိုးတော့မရှိပါဘူးဟုတ်ကျွန်တော်ကတော့ဒီတက်တော့ဝင်နေတူလည်းဖြစ်တဲ့ခါကျတော့တဘာပေါ်မှာထင်းထင်းရှုတော့အချင်းတော့ဒီတက်တက်နှစ်ရာရှိတဲ့အပင်ကြီးတွေဆိုတာကကျွန်တော်တို့ဟိုပါပေါ့နော်ဒီပြလိုက်တဲ့ဖွယ်ဒါထိန်းထားတဲ့အပင်မျိုးတွေပါပဲသို့တော်လည်းပဲဖွံ့ဖြိုးရေးနဲ့ဒီဖွံ့ဖြိုးရေးဆိုတဲ့ဒီ development နဲ့ဒီ environment ဒီတဘာပေါ်ဝင်ချင် environment ဆိုတဲ့ဂျားမှာတော့အများအားဒီပြိပက္ခအသွင်ဆောင်တာလေးရှိတယ်ဒီနေရာမှာကျွန်တော်တို့ကဘယ်ဟာဦးစားပေးမလဲဆိုတာတော့စဉ်းစားရမှာပေါ့ဖွံ့ဖြိုးရေးဦးစားပေးမလားတဘာပေါ်ရင်ထင်းထင်းဦးစားပေးမလားနှစ်ခုစဉ်းစားပြီးတော့မှဦးစားပေးစင်ခွဲပြီးတော့လုပ်ဖို့လိုပါတယ်အဲ့ဒီခါမှာလည်းပဲတချို့အပင်မျိုးတွေကပြန်ဆိုက်ရင်တော့တစ်ပင်ဆိုတာပြန်ဆိုက်ရင်တော့ပေါက်တယ်သို့တော်လည်းပဲနှစ်ပေါင်းများစွာစိုက်ခဲ့ရဆိုတဲ့ဒီနှစ်ပေါင်းရာချီပြီးစိုက်ခဲ့တဲ့ဒီတမိုင်းဖြတ်တန်းတဲ့ဒီနှစ်ကာလကိုတော့ကျွန်တော်ထည့်ပြီးတော့စဉ်းစားတင်ပါတယ်စဉ်းစားတင်ပြီးတော့လုပ်မယ်ဆိုလို့ရှိရင်တော့ကျွန်တော်အနေနဲ့ဒါကဟိုဒီဘောဆက်တွေ့လမ်းပြီးဝေးရမှာစိုက်ထားတဲ့ပင်ကြီးတွေရဆိုလို့ရှိရင်ဒီနောက်တစ်ချိန်မှာပေါ့နော်ဒီတချို့နိုင်ငံတွေမှာဆိုလည်းရှိတယ်ဒီ Green Tunnel လို့တောင်ခေါ်တာပေါ့ဒီတင်စားပြီးခေါ်တာ Green Tunnel ဆိုတာဒီလမ်းထဲမှာမောင်းသွားလို့ရှိရင်အရေးမထိုးဘဲနဲ့လမ်းပြီးဝေးရမှာရှိတဲ့ပင်ကြီးတွေရအရေးအောင်မှာမောင်းသွားလို့ရှိရင်ဟိုဒီကားကဆိုလို့ရှိရင်ပေါ့နော်ဒီ
ဟိုနေဥမေတစ်ခုတည်းကိုဖြတ်သွားတယ်လို့မျိုးအစိမ်းရောက်ဥမေတစ်ခုတည်းကိုဖြတ်သွားတယ်လို့မျိုးခံစားရတဲ့အမျိုးကြီးရှိတယ်ဒါကျွန်တော်နိုင်ငံဒီမှာရှိတယ်ဒါကြောင့်ကျွန်တော်တို့နိုင်ငံမှာဆိုရှင်နေပဲဒီရန်ကုန်ပြည်လမ်းပေးမှာနှစ်ပြည်စီတာများစွာဆိုက်ခဲ့တဲ့ပင်ကြီးတွေအခုဆိုတချို့နေရာမှာ green tan နဲ့လို့တင်စားလို့ရအောင်တော့ဖြစ်နေတာမျိုးရှိတယ်ဒါတွေကိုကျွန်တော်တို့ကရှေ့နောက်ကြီးမတွေးပဲနဲ့ပေါ့နော်အဲ့ဒီအမြင့်အစင်ချင်မဲ့ခုတ်လိုက်မယ်ဆိုလို့ရှိရင်တော့ဒီနောင်လန်တော်သားတွေအတွက်ပေါ့နော်ဒီဟိုပါပေါ့တံပူဆိုးဆိုးရတဲ့တံပူပါတို့တိုက်တာလို့တော့မရနိုင်ကျွန်တော်အဲ့လိုမြင်ဒါကြောင့်မလို့ကျွန်တော်ကတော့ဒီလိုနှစ်ပေါင်းများစွာနှစ်ရာနဲ့ချီတဲ့အပင်လူကြီးတွေတော့မခုတ်တင်ဘူးဒါကိုတနည်းနည်းနဲ့ရှောင်ခွင်းပြီးတော့ပဲကျွန်တော်တို့ကဖွံ့ဖြိုးလုပ်ငန်းကိုလုပ်တာပို့ပြီးတော့ကောင်းတယ်လို့ကျွန်တော်မြင်ပါတယ်